QFN ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒုဒဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျော်တစည်းတစောင်းတရားတော်အပိုင်း63တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျော်တစည်းတစောင်းကိုပြောလာခဲ့ဘဝဖြန့်လို့တဲ့ပုဂ္ဂိုလ်ဒီအတွက်တော့မိမိပြောတဲ့စကားတခုဟာအကျိုးများစေပါမယ်အတုံးတဲ့ပါစေမယ်မိမိကလည်းဟာဘသူအတွက်ဘာအတွက်လို့ပြောတာရဲ့လို့တော့မဟုတ်ပါဘူးကိုဘဝဖြောင်းအောင်ကြိုးစားရင်ကြိုးစားရင်ကြိုးစားခဲ့ကြရင်ကနေကြိုးစားရင်ကနေပြီးတော့အော်ကိုလိုပဲဘဝဖြောင်းနေတဲ့သူတွေလဲအတုံးကြမှာပေါ့လို့ဒါလေးတွေသိရရင်အတုံးကြမှာပဲဆိုပြီးပြောပြတဲ့သဘောပါပဲဘုံမုံတို့ကိုဘဝအကြောင်းပြောရင်ကိုမိသားစုအကြောင်းပြောရကိုပံဝန်ကျင်အတိုင်းဝိုင်းပြောရကိုရက်ကိုရွာအကြောင်းပြောရမယ်ကိုငယ်ရအကြောင်းကိုပြောရင်စကားတစ်ခုနဲ့ပြောလို့ပြီးပါတယ်ကိုဘာလို့ကြီးပွားတာလဲကိုဘာလို့တိုးတက်တာလဲကိုဘာလို့ဘဝတွေဖြောင်းလာတာလဲအဲဘဝကြီးပွားတိုးတက်ဖို့ဆိုတာကြတော့အကြောင်းတွေအမျိုးမျိုးဆိုင်နာပေါ့လေအဓိကတော့စိတ်ဓာတ်နဲ့ဆိုင်နာပေါ့ဘုံမနုအင်ကစကိုင်းတောင်ယူကတောတပံရဆိုတာခဏခဏပြောခဲ့ပြီးပါပြီဘုံမရဲ့ဘဝဖြောင်းအောင်အထောက်ပံ့တဲ့အကြောင်းတွေတဲ့ကတခုကိုပြောရင်မိသားစုအနေနဲ့ကဆင်းရဲခဲ့တယ်အဲ့ဒီဆင်းရဲတဲ့ဒဏ်ကြီးကိုမခံနိုင်မခံနိုင်တာဆိုတော့ကိုပင်ပန်းလို့မဟုတ်လူလည်းမပင်ပန်းဘူးစိတ်လည်းမပင်ပန်းဘူးဒါပေမဲ့ကိုညီတွေညီမတွေဒီဆင်းရဲတဲ့ဒဏ်ကြီးပြေးမခံစေချင်ဒါလို့ဆင်းရဲတာကတော့ကိုခံနိုင်ပါတယ်ဒါလို့ပင်ပန်းတာကတော့ကိုခံနိုင်ပါတယ်ကိုကကိုအဲ့ဒါကမှုကူမမှုကိုညီကိုမောင်နှမတွေတခုပြောရင်အဖေဒီလိုမပင်ပန်းစီခြင်းအမေဒီလိုမပင်ပန်းစီခြင်းအဲ့တော့ဘာလုပ်လဲဆိုရင်ကိုကပဲအလုံးလုံးပြီးတော့ရှာကြွေးခြင်းကိုကပဲထောက်ပံ့ခြင်းအလုံးလုံးတော့လေဘယ်အလုံးလုံးရမှာလဲဟိုလုံးလုံးရကောင်းမလားဒီအလုံးလုံးရကောင်းမလားလို့ဖုံးဖုံးမှဇဝေဇဝါမဖြစ်ဘူးတမန်အာဇီဝတွေ့ရအလုံးတော့အကုန်လုံးမှာပဲအဲ့လိုပဲစိတ်ကဖြစ်ခဲ့တာအဲခုခေတ်တွေ့ရတဲ့ကိုနီနာကဒါရီသမီးတွေကိုပဲအလုတ်လုတ်တဲ့အားလည်းနေတယ်အလုတ်လုတ်ပြန်ပြီဆိုရင်လေအလုတ်လုတ်တော့မယ်ဆိုရင်အလုတ်ထက်သူတို့ကလာစားကြည့်ကြတာအလုတ်ထက်ဝင်ငွေကြည့်ကြတာဖုံဖုံလုတ်ခဲ့တဲ့မြတ်အလုတ်ဒီမှာလာစားတို့ဝင်ငွေတို့တစ်စက်ကမှခေါင်းနဲ့မထည့်ဘူးအလုတ်လုတ်ဖို့ပဲအရေးကြီးတယ်ဖမိုးဒီဘဝဖြောင်းချောင်းမှာပြောလာကြတဲ့ဒီနဲ့ပတ်သက်ပြီးတော့ဟာဖမိုးအမျိုးမျိုးလုတ်ခဲ့ဘူးတယ်နော်ဖမိုးအလုတ်တွေအမျိုးမျိုးလုတ်တတ်တယ်နော်လို့အဲ့လိုပြောကြတယ်ပြောခံရတယ်ပေါ့လေတချို့ဆိုရင်ဖမိုးကတကယ်ရောအကုန်လုံးဒီလိုလုတ်ခဲ့လို့လားလို့ထိပြောခံပြောလည်းမတတ်နိုင်ဘူးလေကိုလုတ်ခဲ့တာကိုပြောတာပဲဘာညာစရာမှမဟုတ်ကိုကိုတိုင်းလည်းကြီးပွားတိုးတက်ခြင်းလေအဓိကကတော့ညီကိုမောင်နှမတွေကိုအပင်မမခံဘူးစီခြင်းမိဘတွေကိုရှာကြွေးခြင်းနဲ့အပင်မမခံစီခြင်းဘလောက်ထိမြဖုံဖုံအလုတ်လုတ်ခဲ့တယ်လို့ဆိုရင်လုတ်ခဲ့တဲ့အလုတ်လုတ်တာခဏတာအလုတ်လုတ်ခြင်းစိတ်ပေါ်တာလေးပြောပြငယ်တုန်းကအကြောင်းမပြောခင်ဒီကြီးမအကြောင်းလေးတောင်ပြောခြင်းတာဖုံဖုံသာသနာဘောင်ရောက်ဒီအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရောက်ရောက်ပြီးတော့ချက်ပန်ရောက်သွားတယ်ဒီဟာဌာနမှုဆရာတော်ကြီး ਨੇ ဟိုကြတော့တူချူကြတော့အရှိဟီရိုရှိမာတွေရောဗာတွေအကုန်ရောက်တော့တူချူရောက်ဆရာတော်ကြီးနားတဲ့အချိန်နှိမ့်နေပြီဆရာတော်ကြီးနားတဲ့အချိန်ညကြမှာကအပြင်ထွက်လာလာဆိုင်ငန်းနေလိုက်ကြည့်တရီဖနှက်ဆိုင်သွားတွေ့တရီဖနှက်ဆိုင်သွားတွေ့တော့မွေးကြည့်ကြည့်ကတ်ထားတာဘလောက်လဲဈေးပေါ့တီတရီဖနှက်လေးတရံရန်တသိန်း
မြန်မာနဲ့တကြတန်းတူပဲထားဒူးတိုင်မူးတိုင်ပဲထားအောင်တော့ထားပါနဲ့လျှော့လိုက်ပါအောင်တော့လင်းငါ၆တောင်းပဲထားဖက်နဲ့တရံလင်းငါ၆တောင်းဆိုရီးစရာကြီးတရေလေးရဒီတစ်ပိုင်းအဲ့မှာနေဖုံမွားလမ်းပြီးကြည့်တယ်ဘာမိတ်လဲဣတလီမိတ်ဘာဖြစ်လဲဒီတရေပြော့ကရင်ကြည့်တာပေါ့ဘုံကြီးဖြစ်မယ်နဲ့စိတ်ကူးထဲမှာဖက်နဲ့ဆက်ယုံကြီးထောင်လိုက်ပြီ ဖနက်ဆယ်ယုံကြီးမထောင်ခင်ဖနက်ဆယ်ယုံကြီးထောင်ဖို့အတွက်နော်တတ်တဲ့သူတွေစီကတရေဝယ်လိုက်အဲ့ဒီတရေကိုကပေါင်းပြီဘလို့လုံမလဲဗာနဲ့စိန်မလဲထမင်းရင်နဲ့စိန်မလားဘာစိန်မလားကိုငယ်တုန်းကအကြောင်းတွေကိုတွေးပြီးအဲ့လိုတိုးတွေးလောက်ကြည့်ပြီးဒါအစမ်းကြီးလို့ဒီတရေတော်တော်နူးညံ့ပြီဆိုတော့မှဆက်ယုံကြီးပါစိတ်ကူးနဲ့ထောင်ဖုံကြီးဖြစ်မှတောင်အဲ့ဒီအကျင့်ပါတာ အလုတ်လုတ်ဖို့ပဲစဉ်းစားတယ်ကိုအလုတ်လုတ်ရင်အကျိုးအမျက်ရှိမယ်ဆိုတာသိတယ်အဲ့ငယ်တုန်းကအကျင့်ခုထိကိုပါလာတယ်ခိုင်ဖုံကြီးဖြစ်လို့ဂျပန်သွားကွန်ဖရင့်တစ်ခုသွားတက်တာပဲဟိုကြတော့တရေဖနက်ဆိုင်တွေ့တရေဖနက်ဆိုင်ယုံကြီးထောင်လိုက်မိဟိုကားတွေတွေ့ကားဆိုင်ယုံထောင်လိုက်မိသူတို့စီကတရောလေးတွေရှိတယ်တရောလေးတွေတွေ့လမ်းပြီးတော့ကိုထိုးကြည့်သေးတယ်ဟိုသူ့ကျူတန်လေးတွေဖြူးဆ
ဖုံးဖုံးရဲ့စိတ်အလုတ်ကိုလာကဝင်ငွေခေါင်းထဲမထည့်အလုတ်လုတ်ချင်တာတက်တက်ဘယ်မြင်လိုက်မြင်လိုက်ဘယ်ကြည့်လိုက်ကြည့်လိုက်အလုတ်လုတ်ဖြစ်ဖို့ပဲဖုံးဖုံးကဘာလို့ရရမလဲဘာလို့ရရမလဲပဲဒါကိုငုံပြောမယ်ဒါအခုကြီးတုံးကအကြောင်းလေးထည့်ပြောတာအပေါ်ရန်ငယ်တုံးကအကြောင်းပြောရင်ဖုံးဖုံးတို့အိမ်နဲ့ကပ်ရက်ဘာဘာလေးဦးညောင်းမောင်အမေးကျွဲ ကိုဘာကြီးတွေပါကိုအဖေမေလို့နေခဲ့တဲ့ဟာဒီပါကြီးပါတွေ့ဖုံးဖုံးတို့ညီမတွေမှာနန်းတော်ရဲဆိုတာရှိတယ်ညီသုံးယောက်ပြီးရင်မိန်ကလေးမွေးတာနန်းကျွန်တော်ကြည့်သုံးယောက်မွေးတော့မိန်ကလေးလိုချင်တော့သူ့မွေးတော့ဝိုင်းချင်ဟိုဘက်ကလည်းညီကိုလေးမွေးအခုဘက်ကကြတော့အကြီးဆုံးစမ်းချွင်အဲအဲ့ဒါညီမအခုညီမပါဝန်ခွဲသူကပိုလီယိုသဘောမျိုးဖြစ်တယ်ကျမ်းမာရင်မကောဆုံးသွားရှာ ไอ้ตรงกูบาชีอุ้มมาโดเลดังกาดังหลอกไปชื่อมั้ยเนี่ยดูเลดังกาดังหลอกไปหุบป่ะเลดังกาดังหลอกไปชื่อผิดฉอกตั้นบ่อตุบะอตุบะกูญีมาอตุบะเมรงอ่ะใส่ไม่ก้องบ่เลยอตุบะเปลี่ยนหน้าสินะโดท้องจันบ่อสึกกูหัวเลยปั้นสึกกูเลยต้นๆๆๆนี่อเล็งนี่สึกกูยายีเนี่ยแหละอต้นนี่ชื่อ အလိန်နေလဲရှိတယ်သူတို့ဖြတ်ပြီးသားနေအဲအဲ့ဒါတွေကိုအတုပါဆွဲတာပေါ့နောက်ပြီးတော့လူတယောက်လာလောက်တာလေသူ့နန်းချိုးလေးတွေနဲ့ပန်းလေးတွေအတုပါအလောင်းစင်စင်ပန်းစက်ကူလေးတွေလောက်တယ်အဲ့ဒါဘုံဘုံကကြည်ရောကြည်တာလေဘယ်လိုလောက်လဲပေါ့အတုပါပြီးအတုပါမှာဝန်းနေရမယ်အစားဝန်းမနေတော့ဘူးသူများပန်းစက်ကူလောက်တာကိုကြည်လိုက် တဲ့ဟုတ်ပါလားပေါ့အတူပါတိချပြီးနောင်နေကြဘယ်ရမလို့ပန်းစက်ကူအကြံနေသွားတောင်းတာအတူပါအရင်ပန်းစက်ကူအကြံနေသွားတောင်းယူကကြီးနဲ့ကတွန်းနှန်းညိုသူတို့လုပ်တဲ့တွန်းနှန်းညိုကလည်းဝယ်လို့ကိုလည်းမပစံမရှိတာအဲ့တော့ဘာဖြစ်ဆိုဝါဂျိုးတွေအဟောင်းနေရှိတယ်ဝါဂျိုးအဟောင်းနေဖြတ်အဲ့ဒီကတွန်းနှန်းညိုလေးတွေထွက်လာတယ်အဲ့ဒါလေးထည့်ပြီးတော့ပန်းစက်ကူတွန်းနှင်းစီပန်လုပ်ဖုံဖု
lazy van bong a point a pool to on low bido. A piali do late be. Late bido the gate nizzy van lidia. Oh, a piali the jar a point and then a return on issue. To aduba mulu where bibi or look to alamadim. Pomo eight nizzy van lidi this are late. Young no young saba would lay piano. Hey, call it a diari brudo dale. General head the only door. Chimo can you remote? Aduba don't a pansa guru. Pan won't be on low. Now, just a balu ladon to row. Savay van lady. Nizzy van so nizzy van bandu, young no, a year, young no look double. A few jar of Savay van. Savay van may otwa jide. Palule, but look that doavili. Don't nanjo ye de legally or delu loa me banya. Kaya de delule loare. Tin nizzy van so in Pomona, Pumpa go to party, the party got a mo.
တခါတည်းတော့ရှောက်ကကြီးနဲ့ပုံအရှိလိုက်လို့ပြီးတော့လှိတ်ချလိုက်လှိတ်ချလိုက်တော့အတွင်းအဆန်လေးဆိုရင်အရွက်သေးသေးလေးလှုပ်ရတာပေါ့ပွင့်ရွက်ကလေးကိုအပြင်ကျတော့ပွင့်ရွက်ကြီးကြီးဟိုနောက်ကျတော့သစ်ရွက်အစိမ်းလေးတွေနင်းစီပန်းအရွက်တွေရောဟိုဒီစပယ်ရွက်စပယ်ပွင့်လေးတွေရောဘုံဘုံအလောက်ထိအလုတ်ကိုစိတ်ဝင်စားပါကိုမျက်လုံးနဲ့မြင်လိုက်ရရင်ကိုတက်သွားခြင်းလေကိုတက်သွားတယ်လို့သူများကိုပြန်သင်ပေးခြင်းလေအဲ့ဒါဘုံဘုံရဲ့ဝါဒနာဖုံမဘဝဖြောင်းတာဟာအလုတ်ကိုမဲ့လို့အလုတ်ကိုတံပိုးထားလို့ဝင်ဝင်နဲ့လာကအောင်တံပိုးမထားဖုံမလုတ်ခဲ့သမျှအလုတ်တွေထဲမှာဝင်ဝင်နဲ့လာကအောင်တံပိုးမထားလေအလုတ်ကိုပဲတံပိုးထားတာအေးပြောရင်တော့ယုံမှလည်းမဟုတ်ဘူးပြောရင်တော့ရည်စရာကြီးပဲပြောမှလားမသိဘူးဖုံမလေးအတုဘာမာတော်ကုညီမသေလို့ချမယ်အတုဘာတော်ဝန်းနေပူဆွေးတဲ့ကြားတဲ့ဟာဒီအတက်ပညာတခုမရရအောင်သင်တာခုခေတ်သားတွေသမီးတွေလူငယ်တွေသင်ညပါလားမျက်လုံးမြင်လိုက်တာနဲ့သင်လိုက်ပါလားဟိုဂျပန်မှာရောက်တက်ကြီးရွယ်ကိုဖုန်ကြီးဖြစ်မှတော့ဖနှတ်တွေ့တာနဲ့ဒုနိုင်ငံနွားတွေဆိုရင်သူများကိုနွားအကောင်လိုက်ရောင်းမဲ့အစားတကြီးတွေလှုပ်ရောင်းမဲ့အစားဖနှတ်စိတ်ယုံကြီးထောင်လိုက်မှာပေါ့စိတ်ကပေါ်လိုက်တယ်မိမကင်လက်အိတ်တွေဖောင်းထောင်လိုက်မှာပေါ့အတက်ချီကိစ္စတရေအစ်စ်တွေလှုပ်လိုက်မှာပေါ့ဒါဖုံဖုံရဲ့စိတ်ကိုပြောတာဘဝဘာလို့ជីវွားတိုးတက်လာတာလဲဆိုရင်အလုတ်ရဲ့အကျိုးကိုမျှော်တာမဟုတ်ဘူးအလုတ်ကိုပဲတံပိုးထားတာဝင်ငွေလမ်းစာကိုတံပိုးထားတာမဟုတ်ပြောရင်တော့လည်းခက်ပါတယ်ဖုံဖုံနာကကုတ္တရာစကန်ဝင်တဲ့ကလေးတွေလည်းဒါပဲဟောပြီးဒါပဲပြောပြီးဒါပေမဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကိုနေလာစားဘလောက်ရအောင်ဘလောက်ရမှလောက်ပါကိုကအရေးချင်းကိုမဖြစ်ဘူးလာစားဝင်ငွေကိုပဲကြည့်တော့ဘလုံးမအဆင်မပြေနိုင်အလုတ်ရှင်ဘက်ကလည်းအဆင်မပြေနိုင်ဘူးကိုလည်းအဆင်မပြေနိုင်အလုတ်ကိုတံပိုးထားပါမျက်လုံးနဲ့မြင်တိုင်းအလုတ်တက်ပါစေနားနဲ့ကြားတိုင်းအလုတ်ကိုလုတ်တက်ပါစေစိတ်ဝင်စားပါဖုံဖုံဘဝကတော့အဲ့ဒါအေးအဲ့ဒီမိမိကျွဲပဲဘာလို့ကိုညမောင်းနဲ့မိမိကျွဲစိတ်လေးခုံတော့စလေခုံထောင်းကလုံးတစိမ့်ရောင်းရပါတယ်သူဟာသူရောင်းရပါတယ်ရထဲရွာတွေကတော့ရင်းနှီးလို့ပြောတာပေါ့လေစပ်ဘူးဖင်ပိတ်ကလုံးတစိမ့်တို့ပါတို့စလေတော့ရှူလို့လည်းပဲအဖင်ကပိတ်နေတဲ့အစည်းကံကစက်လဲစက်သေးပူလဲပူသေးအဲအလိုရှောက်နောက်ကြတာပေါ့မဟုတ်ဘူးသူဟာသူဇီဝဖြစ်အစဉ်ပြေးပါဖုံဖုံကိုအတွက်လည်းပဲကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ကိုညီကိုမောင်နှမတွေလည်းဆင်းရဲဒဏ်ကလွတ်စေခြင်းနဲ့ကိုမိဘတွေကိုလည်းရှာကျွေးခြင်းနဲ့ခုလိုအနေနဲ့ပြောရင်တော့အားလုံးကိုထမင်းကျွေးထားခြင်းဒါမင်းကိုဘကဘာလို့လဲဆိုတော့အလုတ်လုတ်ဖို့ပဲလို့တာပဲအဲ့မိမိကျွေးတော့ပဲစိတ်လေးထောင်တော့မိမိကျွေးရစလို့လည်းကောင်းတယ်ချစ်စရာလည်းကောင်းတယ်ဘုံဘုံကတော့သွားစတာပါစာရင်နဲ့ဘာလုပ်ထုံမှုဆိုတော့မမ်းမိသေးဘုံဘုံအမေရတခါလိုက်ပြီးတော့ဒုံနဲ့လိုက်ရိုက်တာသူစည်းတဲ့ဖဏနဲ့လိုက်ထုတ်တာအမေရချစ်ပါတယ်ဘာလို့အဲ့လိုလိုက်လုပ်တာတော့နောက်တမန်တူကတည်လာဖုံမအသက်ရွယ်ရလာရင်တစ်ဖုံကြီးဝတ်မယ်အင်ဂျင်နီယာဖြစ်အောင်ကြိုးစားမယ်ဒီလိုစိတ်ကတာဒါပေမဲ့လို့မဖြစ်ခဲ့ရင်အလုံးမရှိအကင်မရှိမျက်နှာငယ်ဘယ်ပညာဖြစ်ဖြစ်တက်ချင်တာပြောရင်တော့ရည်စရာကြီးအဲ့မိမိကျေတော့အိမ်သွားစလဲရင်လည်းစိတ်လိတ်လိတ်တင်တာစိတ်လိတ်လိတ်တက်ဒီတနက်ဖက်စိတ်လိတ်သူများတထောင်ကျော်ကြတယ်သူများ800ကျော်ကြတယ်တထောင်ကျော်ဆိုတာရှားပါတယ်ရှိရကြောဆိုရင်ကိုတော်တော်ကျွမ်းကျင်တယ်။3 4 500ကျော်။ဖုံဖုံတကယ်လက်ရည်။တရားကြတဲ့အဆင့်တော့ရောက်တယ်။တနတ်ဖက်စိတ်လေးဆိုတော့လွယ်တာမဟုတ်ဘူး။အစီကံထည့်ရသည်။ဖက်ကတော့သူတို့ကြိုက်ပြီတဲ့။သူတို့ကြိုက်မပင်ကိုယ့်ကိုယ်ကြိုက်ရတာပေါ့။အစီကံထည့်ရသည်လိတ်တောင်လိတ်ပြလိုက်ခြင်းပဲ။ယောက်ျားလေးနဲ့စိတ်လေးလိတ်တာနဲ့ဘာဆိုင်တော့။ဘာဆိုင်။အလုတ်ကိုမက်တာအလုတ်ကိုတံပိုးထားတာပြောတာပါ။အလုတ်ကိုမက်တာအလုတ်ကိုတံပိုးထားတာပြောတာ။ဖုံဘဝမှာအလုတ်ကိုတံပိုးထားလုံးလို့လူမပင်မန်းဘူးစိတ်လည်းမပင်မန်းဘူးအလုတ်ထဲမှာမွေးလျော်ပျော်နေဘာပင်မန်းပါကိုနိုင်နာကိုလှုပ်တာပဲမနိုင်နာကြီးတော့ကိုမလှုပ်ဘူးလေမနိုင်တဲ့အလုတ်ကိုတော့မလှုပ်ဘူးကိုနိုင်တဲ့အလုတ်ဆိုတာဒီကိုတက်မလားကိုသိမလားကြည့်ပါလားယောက်ျားလေးဖြစ်ပြီးစိတ်လေးတိတ်လိတ်တက်တယ်ဆိုတော့လူကြီးစရာကြီးပေါ့စိတ်လေးခုံပိုင်ရှင်ကသားသမီးတွေကသားယောက်ျားလေးတောင်လိတ်ချင်မှလိတ်တယ်အဲ့ဒါမိန်းကလေးတွေစီသွားပြီးတော့စိတ်လေးလိတ်တာ
အမေလုတဲ့သူအဲ့ဒါတော့16နှစ်လောက်10တန်းလောက်နဲ့တူတယ်အမေလိုက်ပြီးတော့ထူတော့ဟိုအရွယ်ရောက်လာတော့မင်းကလေးတွေနဲ့မနှီးဆက်စေချင်တာပါတယ်နဲ့တူပါတယ်ဆလိတ်လိတ်တင်တာတော့လည်းမကြိုက်တာလည်းဖြစ်မှာပေါ့လေကို့လုံမဟုတ်ဘဲနဲ့ဆိုပြီးလိုက်ထူတာအဲ့တော့ဘယ်အလုပ်ဖြစ်ဖြစ်ဘုံဘုံကတမအာဇီဝဆိုလုတ်တက်အောင်တင်ပါတယ်အလုပ်ကိုပဲတံပိုးထားပါတယ်ကို့အိမ်မိသားစုကြီးပွားတာလည်းအလုပ်တံပိုးထားမှရတာပြင်းနေမကြီးပွားတူတယောက်စီမှလည်းအလုတ်တံပိုးထားမှဝင်ဝေလာစာတံပိုးထားရင်မကြီးပွားနိုင်မိသားစုတို့လည်းအလုတ်တံပိုးထားမှအလုတ်အားလျော်ဆိုတာအကျိုးပေးရတော့ရမှာပဲအဲ့လိုပဲမြို့ရွာရောနိုင်ငံရောအလုံးဟာအလုတ်ကိုတံပိုးထားကြမှာအလုတ်တံပိုးထားရင်ကြီးပွားမှာပဲအလုတ်အားလျော်ဆိုတာအကျိုးပေးတွေရလာမှာပဲကြီးပွားချမ်းသာတိုးတက်အလုတ်လုဖို့အရေးကြီးတယ်ကိုယ်နိုင်ငံကြီးတိုးတက်ခြင်းနဲ့ကိုယ်မိသားစုတွေတိုးတက်ခြင်းနဲ့ဆိုမိသားစုစိတ်တက်နဲ့တက်ညီလက်ညီအလုပ်လုပ်ပါလူက5ယောက်ရှိတယ်အလုပ်ကတယောက်တည်းလုပ်လို့မရဘူးအလုပ်ကလူက5ယောက်ရှိတယ်အလုပ်က4ယောက်ပဲလုပ်လို့လည်းမရဘူးကိုစွမ်းနိုင်ရစွမ်းနိုင်ရကိုခန္ဓာနဲ့ကိုအသီးသီးအလုပ်လုပ်ကြအောင်ចောင်းနေတဲ့သူကလည်းចောင်းနေသူစာသူချက်တာအလုပ်လုပ်တာပဲဒါကမိသားစုအတွက်ပြောတာစီးပွားရှာတဲ့သူကလည်းအလုပ်လုပ်လောင်းကစားဘာညာအသုံးဖြုံနေမလုပ်နဲ့အဲ့လိုပဲတိုင်းပြည်ကိုကြီးလိုက်ပြန်ရင်လေလူတိုင်းလူတိုင်းအလုံးလုံးပါမှာကျောင်းသားလည်းကျောင်းသားအလုံးလုံးအလုံးသမားလည်းအလုံးသမားအလုံးလုံးလယ်သမားလည်းအလုံးသမားလယ်သမားအလုံးလုံးယဟန်တန်ကလည်းယဟန်တန်ကအလုံးလုံးဟိုမိဘတွေဆိုတဲ့နေရာလည်းမိဘတွေအလုံးလုံးအဲ့ဒါလို့သာလုတ်သွားရင်ကြီးပွားမယ်တိုးတက်မယ်အောင်မြင်ပါပါမယ်ဘဝကြီးဖုံဖုံဘဝဖြောင်းခဲ့သလိုတခြားလူတွေရဲ့ဘဝလည်းဖြောင်းနိုင်တာတခြားမိသားစုတွေရဲ့ဘဝလည်းဖြောင်းနိုင်တာပဲနိုင်ငံရဲ့ဘဝနဲ့ချီပြောရင်လည်းပဲနိုင်ငံရဲ့ဘဝဖြောင်းနိုင်တာပဲဘဝဖြောင်းမှုဆိုရင်အလုံးလုံးမှရပါလေအလုံးမလုံးရင်ဘလို့မှမကြီးပွားနိုင်ပါဘူးဖုံဖုံဘဝဖြောင်းတယ်ဆိုတာအလုံးလုံးလို့ပါအလုံးကိုတံပိုးထားတယ်လစာအခွင့်အရေးကိုတံပိုးမထားဘူးခေါင်းလေးကိုမရှိခဲ့လို့ဖုံဖုံဘဝဖြောင်းတယ်လို့ဆိုလိုချင်ပါတယ်ဒီအတီလေးတွေဝင်ပြီးအလုံးလုံးကြပါမိသားစုတွေဘဝဖြောင်းတိုးတက်တယ်လို့တိုင်းပြည်မှာလည်းအလုံးလုံးမှဘဝဖြောင်းတိုးတက်တယ်လို့တဘောပေါက်အလုတ်လုတ်တံပိုးထားနိုင်သဖြင့်ကောင်းကျိုးချမ်းသာတွေရကြီးပွားတိုးတက်ပြီးဘဝဖြောင်းတဲ့မိသားစုဘဝဖြောင်းတဲ့တိုင်းနိုင်ငံကြီးဖြစ်အောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း